ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ပီကာဆို channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Harry Potter မင်းသားလို့လူသိများတဲ့မင်းသား Daniel Radcliffe ပါဝင်သရုပ်ဆောင်ထားတဲ့ channel ဆိုတဲ့ဇာတ်ကားကိုတင်ဆက်ပေးသွားမှာပါဒီဇာတ်ကားက1980ခုနှစ်လောက်ကိုခြေခံထားတာပါဂျူးလူမျိုးရိုစီဂျင်ဘက်ကကဘာလက်ခီးတယ်လေးက Amazon တောနယ်ကြီးတွေကလူမသိသူမသိနေရာကိုစူးစမ်းရှာဖွေခြင်းနေပါတယ်ဆုံးဖြတ်ပြီးရင်စောက်ချလုပ်တဲ့ရိုစီကအရင်ဆုံးဘိုလီဗီးယားကိုသွားပါတယ်ပိုရောက်တော့တငယ်ချင်းကြောင်းစီယာမာကတ်စတန်နဲ့တွေ့ပါတယ်မျိုးရဲကိုလျှောက်လိုက်ရင်တငယ်ချင်းဟောင်းကေဗင်ဂေးနဲ့မိတ်ဆက်ပေးလိုက်ပါတယ်ကေဗင်ကနာမည်ကြီးတပ်ပုံစီယာဖြစ်ပြီးတော့သူတို့လိုစူးစမ်းရှာဖွေသူတဲ့နာမည်ကျော်ပါခုတော့သုံးကောင်ပေါင်းလောင်းကျော်ပြီးကျန်းတော့မှဆိုတော့လက်ပတ်မျိုးကိုစစ်သွားရင်ပတ်ဝန်းကျင်ချင်းတွေနဲ့လမ်းပြပါညာရှာပါတယ်တရက်ရိုစီမျိုးရဲမှာလမ်းပတ်ရှောင်းရင်လမ်းပြကာရိုပါရှာဆိုတဲ့ဘဲနဲ့ဆုံးပါတယ်ဒီဘက်ကတာရိုမိုနစ်ဆိုတဲ့ရှာပါတိုင်းသားတွေဆိုတာရှိတယ်သူလမ်းပြပေးမယ်ဆိုပြီးချင်းစာထည့်ပါတယ်သူလည်းဒီလိုစူးစမ်းရတာကြိုက်လို့တူတူလိုက်ခဲ့ပါလားလို့ဆွဲပါတယ်ဒီကျန်ကိုရိုစီသဘောကျပြီးခန်းပြန်လာတော့ကျန်းတဲ့နှစ်ယောက်ကိုနားချပါတော့တယ်ကျောင်းစီယာရီဆိုတော့လူစိမ်းဆိုတိတ်မြုံတက်ကြတော့အင်တာနက်လုတ်ပါတယ်။ဒါနဲ့ရိုစီကားနဲ့တွေ့ပြလိုက်တော့တော်ကီညက်တဲ့လမ်းပြဖြစ်တာနဲ့တိတ်မကြဘူးအားလုံးစိတ်ပါသွားကြပါတယ်။တော့ကခေါင်ပြီးဌာနေတိုင်းသားတွေနေရာဆိုတော့ကန်ကောင်းရဲ့ကေဗင်နာမည်ဆွတ်ကြည့်သွားမယ်ဆိုပြီးမြေပုံတွေပါပြပြီးရှင်းပြနေပါတယ်။ဒီလိုနဲ့တော်ကီတွေချွေပြီးကားပြန်သွားတော့ကေဗင်ကသူ့လဲစင်တင်မဲ့လိုက်မယ်ဖြစ်သွားလို့ရိုစီတအားတွေပြောနေပါတယ်။ဒါနဲ့ကြီးထွက်ဖို့ရိတ်ခါတွေဆိုတော့ကားကသူ့တက်ပါဝဲခိုင်းလို့ကြွားကြနေပါတယ်။ပစ္စည်းတွေထဲပါညာလို့ရင်ရိုစီသူ့လေးကကန်ကောင်းဖို့ဒဏ္ဍာရီစာအုပ်လေးပေးဖို့တဲ့အကြောင်းပြောပြလို့အားလုံးနားထောင်နေကြပါတယ်။ဒီစာအုပ်ကကံကောင်းစီလားပါလားတော့သိမသိပါဘူးဒီလိုနဲ့နိုဝင်ဘာလကျတော့ပိုလိုကစထွေရင်သူတို့ရဲ့အမေဇုန်တော်ကြီးလေးလာရေးခီတရားဝင်စပါတယ်ကာတော့နဲ့ကြီးတဲ့လမ်းပြရင်ဒီတော်ရဲကလူရိုင်းတွေကကြောက်ခဲ့လူတွေတိုင်းပဲညာရင်ရှိတယ်လို့သူကြုံဖူးတာတွေပြောပြနေပါတယ်ခုတော့တောင်ပေါ်ကလူတွေနဲ့တကယ်ဝေးရကိုရောက်လာကြပါတယ်လမ်းပြမုတ်ဆိုးဆိုတော့ဘဲချင်းမိုးရမယ်ကစပြောပြရင်တောနဲ့အကြီးကျောင်းဥမခြေစုံအကုန်တည်တယ်ဆိုပြီးစွတ်ကြွားနေပါတယ်ဒီလိုနဲ့တွိုင်းနဲ့ရက်ကြလာတော့လူတွေလည်းသိမလုံနိုင်တော့လို့လမ်းပြကားနဲ့လည်းလမ်းဝေးကုန်ပါတယ်ဒါနဲ့လမ်းပြောက်ပြီဆိုပြီးမာကတ်ကစိတ်တွေတုန်နေပေမဲ့သိမကြဘူးချောင်းနေပေးမှာပြန်ဆောင်ကြပါတယ်။အဲ့ဒီမှာပဲလူရိုင်းရွာအာစီယာမာကိုရောက်လာပါတယ်။ဒီတိုင်းသားတွေကအယံမယိုင်သေးလို့ကားလာတာကိုအာလုံးဝမ်းမတ်တတာနဲ့ကြိုးဆိုကြပါတယ်။ရွာကကလေးတွေနဲ့လည်းပေါ်လို့ပြီးရွာကန်လူတွေနဲ့စကားပြောပါညာနဲ့ရိုစီရိုတွေဖွဲ့ချနေကြပါတယ်။ဒီရွာမှာနည်းနည်းနေပြီးရှစ်ခီးထက်ဆက်ကြတော့အမေဇုန်တော်ကြီးရဲ့အန်ချီမကုံတာတွေကိုပါဇက်ဟောင်းသာတွေးကြပါတယ်။ချောင်းနေမှာရွှေစားတွေလေးပြမျိုးစုံနဲ့ကျေးလက်တော်ရတာပြည့်တွင်းနေကြပါတယ်။ဒီလိုနဲ့တွိုင်းနဲ့တော်ကနဲ့တထက်နဲ့လာပါတယ်။မြောက်တွေးလို့ကားတစ်ယောက်ပြစ်ပြီးညနေကြတော့ကင်ကျွေးပါတယ်။ကေဗင်နဲ့ရိုစီကတော့စားကြည့်ပေမယ့်မားကတ်ကမစားရဲလို့မစားပါဘူး။တော့ကနက်လာလေးဖွဲထဲမှာနင်းနေချူကြတဲ့မားကတ်တယောက်အမိမလိုက်နိုင်လို့စပြီးတိုင်ပတ်ပါရယ်။ဒီလိုနဲ့ခြေောက်ခောက်သွားလို့ဒဏ်ရာပိုရသွားရင်ကားကဆေးကုပေးနေပါရယ်။ဒါမဲ့ဆေးကတိတ်မပါလို့ပြန်ကောင်းမဲ့ပုံတိတ်မတွေ့ပါဘူး။ဒီလိုရေကြုံလာတော့ကေဗင်စိတ်ပြက်လာပါရယ်။မားကတ်ကြောင့်သူတို့နောက်ကျပြီးမိုးရသည်မတိုင်ခင်လမ်းပေါ်ရောက်မှမဟုတ်ဘူးလို့လည်းစိတ်ကွက်လာပါရယ်။မားကတ်လည်းအရေးကဲနားလည်သည်သူဆိုတော့သူ့ပေါ်ညူညင်လာကြတာသိပြီးတောင်းပန်ရှာပါရယ်။ရိုစီကတော့ဘာမှဖြစ်ဖို့စိတ်မပြေဖို့နဲ့သူ့ view ဆိုင်ပါမယ်လို့ဖြည့်သိမ့်ပေးလိုက်ပါရယ်။ဒါမဲ့ market စိတ်ကြမ်းမာရေးမကောင်းတော့စိတ်တက်တွေကြပြီးညမအိတ်တော့ပါဘူး။နောက်နေ့ရောက်တော့ market မပါပဲ Kevin Rosiro နဲ့အချင်းတွေတိုင်ပင်ကြည့်ရောလူရမ်းရွာကိုရောက်ဖို့34ရက်လောက်ကြာဦးမယ်လို့ကားကပြောပါရယ်။ဒါနဲ့ Rosie ကဒါဆိုလဲနောက်ကရွာကိုပြန်သွားပြီးသူတို့ခီးဆက်ကြဖို့ဖောင်လုံးကြမယ်လို့အကြံပေးပါရယ်။ကားကတော့သူလန်းတီတော့အရှိကနေမြန်သွားပြီးအကူကြီးတွားတောင်းမယ်လို့ပြောနေပါရယ်။ Kevin ကသူတို့ကိုတော်ရဲမှာပြစ်ထားခဲ့မယ်လို့ထင်လို့ဒီချန်ကိုသဘောမတူပါဘူး။ market သူတို့နားကိုရောက်တော့စကားဝိုင်းကပြတ်သွားပါမယ်။သူတို့တွေဖောင်ဖွဲ့ပြီးရေလန်းတိုင်းသွားကြမယ်လို့ထပ်ပြောတော့အားလုံးကဒီအကြံကိုအင်တာနက်ဖြစ်နေကြပါတယ်။ဒါမဲ့လည်းလူနာပါတော့အနားမှာရှိတဲ့တစ်ပင်တွေနဲ့ဖောင်လို့ကြပါတယ်။ဖောင်မထွက်ခင်အကုန်စုနေပြီးသူပြောတဲ့အတိုင်းလုပ်ဖို့ကားကမှားပါတယ်။တစ်ဖောင်ကတော့အစာပိုင်းမှာအဆင်ပြေပုံရပါမယ်ကားကတိတ်တဘောမကြပါဘူး။တိတ်မကြဘူးရေစီးတန်တဲ့နေရာရောက်လာတော့အားလုံးစပြီးတိုင်ဘက်ကုန်ကြပါတယ်။ရေစီးကတန်ဖောင်ကိုလည်းမထိနိုင်တော့ကားတော်တွေခွီးနေပါတယ်။မဲမဲမြင်ရဆော့ကော်ပြီးထိန်လိုက်လို့နည်းနည်းတော့အဆင်ပြေသွားပါမယ်။ကားနဲ့ကေဗင်တို့ရန်စပြစ်ကြပါတယ်။ကားလည်းစကားများပြီးအမဲလိုက်ဖို့ထွက်သွားပါတယ်။အလုံးနားနေတဲ့အချိန်ကားကကေဗင်သူရင်မကူတက်လို့ရေကြောက်တာဆိုပြီးပြောပြနေပါတယ်ခုတော့ကားသူတို့ကိုဆွန့်ပြစ်သွားပြီးထင်လို့ရိုစီနောက်ကလိုက်ရှာပါတယ်ဖြစ်ချင်တော့ကန်ကောင်းလို့ရိုစီကားတန်းနဲ့ပြစ်တာတီးမသွားပါဘူးကားကတော့ကျက်သက်ကိုမောင်းထုတ်လိုက်တာလို့တီပေါင်းနဲ့ပြောသွားပါတယ်နောက်နေ့ကျတော့အလုံးမြစ်တိုင်းဖောင်မြောက်ဖို့လုပ်ပေမယ့်ကားသူမလိုက်တော့ပဲလမ်းပဲရှောက်မယ်လို့ပြောနေပါတယ်အဲ့တော့လမ်းပြမပါပဲသွားဖို့ဆိုတာမဖြစ်နိုင်လို့ကေဗင်ကရိုစီကိုဖောင်မြောက်တာကအကောင်းဆုံးနီးလမ်းပဲလို့ဒီလမ်းတိုင်းသွားမယ်လို့ပြောနေပါတယ်ဒါမဲ့စိတ်ထဲကျနေတဲ့မာကတ်ကိုတော့ခေါ်သွားလို့မရဘူးလို့တွေးနေကြပါတယ်မဟုတ်ရင်လမ်းမှာဒုက္ခရောက်နိုင်လို့တတိထားနေကြပါတယ်နောက်တော့ရိုစီမာကတ်ကိုသူတို့ဖောင်ထဲဆက်သွားကြမယ်အကြောင်းပြောတော့မာကတ်ကသူလဲလိုက်မယ်ဖြစ်သွားပါတယ်။အဲ့မှာရိုစီကမင်းတော့ကားနဲ့လိုက်သွားဒါမှရွာကိုအမြန်ရောက်ပြီးနောက်ဆုံးနေရာမှာပြန်ဆုံမယ်လို့ပြောလိုက်ပါတယ်။ဒီလိုနဲ့ဆုံးဖြတ်ပြီးတော့ကားကရိုစီတို့ကိုရေစီးတန်တဲ့နေရာတွေကိုတတိထားဖို့နဲ့ရှူရီကြရှောက်မွေဖို့မှာပါတယ်။ဈေးကားတွေလည်းအလုံးလောက်ခွဲပေးထားတော့နှစ်ဖက်နှုတ်ဆက်ပြီးလမ်းခွဲသွားကြပါတယ်။ဒီလိုနဲ့ဖောင်ကိုနှစ်ယောက်သားလော်ရင်သွားကြတော့ကေဗင်သူတို့တွေခရစ်မတ်ကျအိမ်ပြန်ရောက်မှာပါလို့အားပေးစကားပြောလိုက်ပါတယ်။ဒါမဲ့သိမကြဘူးကန်ဂျမာကသူတို့ကိုကြိုဆောင်နေလို့ရေစီးတန်တဲ့နေရာကိုတဲတဲတူးပါတယ်။နောက်ကောင်သားဖောင်ကိုထိမို့လုပ်ပေးမယ်။ကြောက်တုံးကြီးနဲ့တိုက်မိပြီးဖောင်ပြက်သွားပါတယ်။ရိုစီရိုနှစ်ယောက်တော့ရေစီးတန်တဲ့ချောင်းနဲ့တဲတန်ကုတ်ဖက်ထားရပါတယ်။ကေဗင်ကလမ်းကြည့်ရင်းနီနီလေးမြင်ရတဲ့ကမ်းပါကိုရေကူးသွားပါတယ်။နောက်တော့ရိုစီကိုကယ်ဖို့လုပ်တဲ့အချိန်မှာဖောင်ကိုလမ်းကြီးတစ်ခုဝင်ခတ်လို့ရိုစီရေစီးတဲ့နှစ်ပြီးမျောသွားပါတယ်။ရေစီးကြတဲ့ရိုစီတဲတန်ရေကူးပြီးပြန်တက်လာတော့ကြောက်တုံးတုံးကိုတွေးလို့အသေးဖက်ထားလိုက်ရပါတယ်။နောက်တော့ကမ်းပတ်ကိုပြန်ကူးပြီးလူကွဲသွားတဲ့ကေဗင်ကိုအော်ခေါ်ပါတော့တယ်။
တကယ်တော့ရိုစီကကေဗင်နဲ့ဝေးကြီးကိုရောက်သွားပြီးတကယ်ခေါမာရဲဆိုတဲ့တော့နဲ့ကြည့်တယ်တယောက်ထဲရောက်သွားပါတယ်ဝတ်စားကလွှဲရင်ပါဆိုဘာမှမပါတော့မိုးရွာလာရင်တပင်အောင်နားနေရပါတယ်ဖယားမားလို့သူ့လွယ်ကြီးလေးညောသွားတာမြင်လို့ရေထဲခုန်ဆင်းပြီးဆဲထားလိုက်ပါတယ်ခုတော့ပစ္စည်းတွေရပြီဆိုတော့ကေဗင်ကိုစပြီးရှာပါတော့တယ်ဘလူးမခေါမရပြုတ်မြတဲ့နေရာရောက်တော့လက်လျှော့လိုက်ပါတယ်ခုတော့သူတယောက်ထဲလမ်းပြမပါဘာမှပါနဲ့တော့နဲ့ကြည့်တဲ့ကထွက်ဖို့လုပ်ရပါတယ်တော်ရင်အတွေ့အကြုံရဲ့လို့တခုမှမရှိတဲ့ရိုစီကျမ်းမာရဲဆိုတဲ့မိစုံတော်ကြီးတဲ့တောင်တင်နေပြီးအသက်ရှင်အောင်ကြံဖန်နေရပါတယ်တွေးသည်မြအတီးတွေခူးစားလိုက်တွေးသည်မြအကောင်ပလောင်တတ်စားလိုက်နဲ့ရှင်တန်ဖို့စူးစမ်းနေပါတယ်။နေဘက်ဆိုလမ်းရှာလိုက်မဲရှာလိုက်နဲ့ဆက်သွားရင်ညဘက်ဆိုအိမ်အမြန်ပြန်ရောက်ဖို့နဲ့ကောင်းကောင်းစားရဖို့မျှော်လင့်နေကြပါတယ်။ဒါမဲ့လည်းတောကြီးမြန်မဲတဲ့ညဘက်ဆိုတောကောင်တွေကိုက်မှဆိုလို့ကောင်းကောင်းမအိမ်နိုင်ရှာပေမဲ့ကဲမဲ့လူတယောက်နဲ့တွေးဖို့သွားလာနေရပါတယ်။ဒီလိုနဲ့တယောက်တည်းကြာလာတော့တောင်တွေးမြောက်တွေးနဲ့မြင်းချင်ရာတွေရှောက်မြင်နေပါတယ်။ကြာလာတာနဲ့မျှပူပူဆိုးလာပါတယ်။တခါတော့ခေါင်းထဲပိုးဝင်လို့ဆွဲထုတ်လိုက်ရသေးပြီးအရန်စားလာရင်တွေးသည်မြဥတွေကိုရှောက်စားပါတယ်။လူရိုင်းတွေရှိတဲ့နေရာလဲရောက်ခဲ့ပေမဲ့လူရဲရောင်တော့မမြင်ရရှာပါဘူး။မြေပုံကြည့်လိုက်သွားလိုက်ပြင်မဲ့လမ်းတွေပြောင်းနေလို့အဝေးကြီးဆက်သွားရအောင်မယ်လို့ယူဆလိုက်ပါတယ်။လမ်းလျှောက်တာကြတော့ခြေထောက်တွေလည်းပေါက်ပြဲလာပါတယ်။ခြေထောက်နာတာကိုကိုယ်တိုင်ခံစားရတော့မှမားကတ်နာကျင်နေတဲ့ဝေနာကိုလည်းစာနာနိုင်လာပါတယ်။ရှေ့ဆက်သွားတော့လမ်းမှာခြေရတွေ့လို့အနားမှာတရားရောက်ရှိတဲ့တင်ပြီးအော်ခေါ်ပြင်မဲ့နောက်တော့မှသူ့ခြေရမှန်းတည်သွားပြီးစိတ်ဓာတ်တွေကျသွားပါတယ်။လမ်းပြောက်ပြီးလည်နေလို့သူ့ကိုယ်သူလည်းစိတ်ပြစ်ပြီးဒီတော့ရက်ကဘယ်တော့မှထွက်လို့မရတော့ဘူးလို့အောင့်မိနေပါတယ်။ဒီလိုနဲ့ဒေါ်ရက်ရောက်တာဆလေးမြောင်းနေမှာတော့မိုးနိုင်တိုက်တယ်လို့မိုးရီတက်ကုံကြွားနေလို့နားစရာတော့မရှိပါဘူး။ဒါနဲ့မိုးလုံလောင်းမဲ့မြင်းနဘေးကိုပြန်သွားရင်တပင်အောက်မှာသွားခိုနေပါတယ်။တစ်ဖက်မှာရူဝင်ပါကင်မြေနားမှာကေဗင်ကိုဒေတာကန်ဒီတွေ့ပြီးကဲသွားပါတယ်။ရိုစီရှိတဲ့နေရာနဲ့ဆိုမိုင်120လောက်ဝေးပါတယ်။ကေဗင်တယောက်ပြန်ပြီးနလန်ထလာတာနဲ့သူ့မိတ်ဆွေရိုစီကိုရှာဖို့တက်ဆိုင်ရာနဲ့ဆွတ်သွဲပါတယ်။အာနာပိုင်တွေကူညီနဲ့တငယ်ချင်းကိုရဟယင်တွေနဲ့ရှာပါတယ်။ရိုစီလည်းရဟယင်တွေကိုတွေ့ပြီးကူညီတောင်းပေမဲ့ပေါ်ကကြည့်ရင်တပင်ထူတွေပဲမို့လို့လုံးဝမတွေ့သွားပါဘူး။ဒီတော့ရိုစီတယောက်ထဲမျောလင်းချက်မဲ့ပြီးငိုပါတော့တယ်။ဘလူးဝဲဖြစ်ဖြစ်မိတ်ဆွေဆစ်ဆစ်ဆိုတာဘယ်တော့မှလက်မလျှော့တက်လို့ကေဗင်နောက်ထပ်ကယ်ဆယ်ရေးကူညီတွေကိုထပ်တောင်းပါသေးတယ်။ဒါမဲ့ရိုစီပြောင်းနေတာသုံးပတ်ကျော်လာပြီဆိုတော့အာနာပိုင်နေရိုစီဒီလောက်အကြာကြီးတက်မရှင်တော့ဘူးလို့ပြောနေကြပါတယ်။ဒါမဲ့ကေဗင်ကတော့သူ့တငယ်ချင်းအသက်ရှင်ရင်းနဲ့သူ့ကိုစောင့်နေစေပဲလို့တထက်ချယုံကြည်နေစေပါ။ဒီလိုစိတ်ကင်တဲ့ကေဗင်ကိုကြည့်ပြီးရဲကြီးကသူ့ကိုလမ်းကောင်းကောင်းပြပေးနိုင်တဲ့မုတ်ဆိုးတစ်ယောက်နဲ့မိတ်ဆက်ပေးပါတယ်။ကေဗင်တယောက်မုတ်ဆိုးနဲ့သွားတွေ့ပြီးဖြစ်ဖြစ်တည်းဇက်စုံခင်းပြတော့မုတ်ဆိုးကပထမတော့လာနောက်နေတဲ့ထင်ပေမဲ့နောက်တော့ရိုစီရှိလောက်မဲ့နေရာကိုလှိမ့်နဲ့သွားရှာဖို့သဘောတူလိုက်ပါတယ်။တော်ရဲမှာတော့ရိုစီလူရိုင်းမတစ်ယောက်နဲ့ပပင်းတို့လို့ကွန်တက်နေပါတယ်။လူရိုင်းမပထမတော့ကြောက်နေပေမဲ့နောက်ပိုင်းသူ့ပြက်စီတွေနဲ့လဲလဲလုံရင်းနဲ့မှအဆင်ပြေသွားပါတယ်။ရိုစီကတော့လူတစ်ယောက်တွေ့ရလို့ပျော်ရွှင်နေပါတယ်။တကယ်တော့ရိုစီအိပ်ပျော်သွားရင်ဒီမျိုးသမီးပျောက်ပျောက်သွားလို့ရိုစီသူ့စိတ်ဆွဲနေမှတည်သွားပါတယ်။ဒါနဲ့စိတ်ပြည့်ပြည့်နဲ့ထားပြီးဆက်သွားတော့နောက်ဆုံးတော့ဒီတော်ထဲမှာပထမဆုံးချိန်နေအောင်ကိုမြင်လိုက်ရပါတယ်။သူ့ရဲ့ပျော်ရွှင်မှုလေးကခဏတာပဲခံလိုက်ပြီးတိတ်မကြဘူးနုံနေနေသွားပါတယ်။နုံထဲမှာမယုံမဲနေတာကြာတော့သတိလည်သွားပြီးပြန်တို့လာတော့အနာကတည့်ရက်လေးတွေဆွဲပြီးရုံထွက်သွားနိုင်ခဲ့ပါတယ်။ဒါမဲ့သူ့ကျော်ဘော်ကြီးကတော့ကြံခဲ့ပါတယ်။နောက်တော့တစ်ပင်မော်တက်ပြီးနေရာရှာမဲစိတ်ကူပြီးအင်ကြီးချွတ်ကြည့်တော့ပြီးစိတ်နေတွေကြိုက်တာပဲခံလိုက်ရပါတယ်။ဒါနဲ့ချောင်းစီပြေးပြီးရေသွားချိုးပါတယ်။ဒီလိုနဲ့ရက်ပေါင်း19ရက်ရှိတော့ကေဗင်သူတို့ကွဲသွားတဲ့နေရာကိုပြန်ရောက်လာပါတယ်။ဒါမဲ့ရိုစီအရေးရောင်ကိုမမြင်လို့ကေဗင်စိတ်သက်သာသွားပါတယ်။ဒါမဲ့ရိုစီကအဲ့နေရာနားကကြောက်တုံးလေးနားမှာလဲနေပါတယ်။အားရပြက်ပြီးမတ်တက်တောင်မရနိုင်တော့လို့ပက်လက်လေးလှဲနေပါတယ်။ကေဗင်လည်းဒီတစ်ခါတော့လက်လျှော့လိုက်ပြီးဆိုပြီးပြန်ဖို့ထွက်တဲ့အချိန်မှာရိုစီလေးတန်းကြားသွားလို့ရှိသမျှအားကုန်သွင်းပြီးထားလိုက်ပါတယ်။အဲ့တော့မှကံကောင်းစွာနဲ့စိတ်မလျှော့သေးတဲ့ကေဗင်သူ့တငယ်ချင်းကိုမြင်လိုက်လို့အသက်ကုန်ပြေးလာပြီးဖက်လိုက်ပါတယ်။နောက်တော့ရိုစီကိုလေနဲ့နီးမှရှိတဲ့ရွာလေးကိုခေါ်သွားပြီးစိတ်ကူပေးလိုက်ပါတယ်။နောက်ဆုံးကေဗင်ပြောပုံရရိုစီနဲ့ကေဗင်တို့လာပက်စ်ကိုပြန်ရောက်သွားခဲ့ပေမယ့်မာကတ်စ်နဲ့ကားကိုပြန်မရောက်လာခဲ့ပါဘူးကေဗင်တယောက်သူတို့ကိုထတ်ရှာသေးပေမဲ့လည်းဘယ်တော့မှပြန်မတွေ့ရပါဘူးတကယ်တော့ကားဆိုတာကရမ်ပြေးတယောက်ဖြစ်ပြီးလူတွေကိုအရင်ကလည်းလိမ်ပြီးခေါ်သွားပို့တယ်လို့သိရပါတယ်သူပြောသလိုလူရိုင်းတွေရှိတယ်ဆိုတာလည်းမဟုတ်သလိုဘာလို့ရိုစီတို့ကိုခေါ်သွားလဲဆိုတာကိုလည်းမသိကြတော့ပါဘူးကေဗင်ကတော့သူ့ရဲ့ဓာတ်ပုံပညာကိုပဲဆက်လက်လုပ်ကင်ခဲ့တယ်လို့ရိုစီကတော့တေးကံမပြောက်ခဲ့တဲ့ဒီအမေဆုံးမှာပဲအခြေချပြီးဒေသခံတွေအတွက်ကူညီပေးနေခဲ့တယ်လို့သိရပါတယ်ဇလန်းကတော့ဒီမျှနေပဲပြီးဆုံးသွားပါတယ်ခုလိုကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုကျေးဇူးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုတင်ဆက်ပေးသွားမှာမို့လို့ဆက်လက်ဆောင်မြော်ကြည့်ရှုပေးကြပါအောင်ခင်ဗျာ။